Aku pertama zon ane ne biru yang dari negeri Tengsel bawa mereka. ยามาในงานเอสเอ็มอีแกนาพิมพ์ยูมูด้วยใจกากะอเมริกันดอลลาร์ลิซ่าคนนั้นทับแปมปีนั่งเกเรลูใจกามยามาเอจีดันทานีกูเซเลมิสเตอร์ดัสโตรกงอาบิวาเรแต่เดี๋ยวนี้จงกูสั่งเลตินเซปีว่าไหมกูวิเคราะห์ด้วยค่ะแค่จงดูยาเรื่องงานชินเวด้วยจะเป็นวิสัยบุบบ้าสาวใหญ่เอเจนซี่ใจกากะสิบวันเรื่องงานชินเวกูนี่เกตินเยี่ยยูเอเจเนตูงูจีทับแปนารีลูซามีเรลูตียาบาร์เร และชีไทยมาเลยยามาในงานเอสเอ็มอีลงงานพิมพ์ยูตัวเต็มผู้ด้วยอเมริกันดอลลาร์ลิซ่าคนนั้นทั้งแปมปีนั่งเกเรลูใจกามยามาเอจีดันทานีกูซเลมิสเตอร์ดัสโตรกงอาสูบาร์เร JICA support to SME development. JICA ก็นี่เป็นเอสเอ็มอีฟังอยู่มุ่งด้วยจันทร์รู้แต่ใช้การก็นี่เป็นเราตัวละลิซ์คนนั้นอเมริกันดอลลาร์ลิซ์คนนั้นที่ต้องช่วยเก็บบีบเชื้อไปแต่เราจันทร์รู้ว่าสิ่งที่เราเนี่ยคุณยี่เกตินยี่คุณยี่เกษยี่สิ่งเนี่ยที่ COVID 19 ก็ย่อกะกาลามะที่แค่เรื่องจุดยาเรื่องตัวเชื้อไป ค่ะแค่นี้จ้าเรื่องกุลกาลาอัจฉริยะเอสเอ็มอีลงงานเว็บยันเลทูดามีเอาเมียเอาลูกสาวนายอัจฉริยะกูเลยกูยี่ปีตัวเมลูใช้กากะอุสาวเนี่ยกูวิกาลาอัจฉริยะแต่สิวายกูมีเดนไลปัสเรสซงเว็บนามามิสเตอร์ดัสโตรกงอาบิวาเร่ทับยันใช้กากะอันนี้เนี่ยลามะกาลาอัจฉริยะเอสเอ็มอีลงงานชินเอจ้วยตู้สตาร์ลงเชเบโบซีเซนทาวิโลตียาวาเร่ ที่เชียงวิรินเนี่ยปัตตาบีโร่จันทร์รู้ที่จุดยานนี่สิเซมาที่ก็ที่นั่นเส้นมีเชียงวิรินเนี่ยปัตตาบีโร่ที่ก็ท้าบีโร่สุนีว่าไม่รีมาตรงนี้เฉลี่ยปีโซป้าว่าไม่ท้าบีโร่รีโลเชียงวิโก้บีโลชาวท่านนี่เนี่ยสุนารีเลเวป้าลาบมาพี่บาร์เลยปีเกเรกาลาเรมาเอเมสเอ็มอีลงงานเชียงวิด้วยใจกากะบีโลปีเดอามากับยี่สิบเพียชอบปีเดตู้สเตลลงโอ้คุณผู้ใจยาเร่ปกลิกาแผ่นวิกาหัวใจอเมียโซแตงไงอาทิตย์ทุกเช้าปีเกเรลูตียาวา
က်ပြောပွဲကြားမှာကုန်တင်ကားတွေကိုညှဉ်းပန်းချက်တစုံတရာမရှိပဲရုတ်တရက်တက်ဆီစစ်ဆေးမှုတွေလုပ်ခဲ့တာကြောင့်ကုန်စည်ပို့ဆောင်မှုအပိုင်းမှာအခက်အခဲတွေရှိနေတယ်လို့သိရပါတယ်။သတင်းပြည်ဆောင်ကိုဆက်လက်တင်ဆက်ပေးပါမယ်ခင်ဗျာ။မြန်မာပြည်အထက်ပိုင်းနဲ့အောက်ပိုင်းကကုန်စည်တွေအများဆုံးသယ်ဆောင်ရာတင်ပို့ရာဖြစ်တဲ့ရန်ကုန်မန္တလေးအမြန်လန်းကရမဲသိန်းနဲ့ပြောပွဲကြားမှာစတင်မာလာ၁၂ရက်နေ့မနက်ပိုင်းကကုန်တင်ကားတွေကိုကျမရေးလမ်းညွှန်မှုကြောင့်ဆိုကရုတ်တရက်တက်ဆီစစ်ဆေးမှုတွေလုပ်ခဲ့တာကြောင့်ကုန်တင်ကားတန်းကြီးဖြစ်ပေါ်ခဲ့တယ်လို့သိရပါတယ်။ COVID-19 ရောဂါဝိုးတွေ့ရှိမှုမြင့်တက်လာတာကိုထိန်းချုပ်ကာကွယ်တဲ့အနေနဲ့ကုန်တင်ကားမောင်းနှင်သူတွေကိုအခုလိုရုတ်တရက်တက်ဆီစစ်ဆေးမှုတွေပြုလုပ်ခဲ့တာကြောင့်ကုန်တင်ကားပိတ်ဆို့မှုတွေဖြစ်ပေါ်နေပြီးကုန်ပစ္စည်းပို့ဆောင်မှုအပိုင်းမှာလည်းအခက်အခဲတွေဖြစ်ပေါ်နေတယ်လို့မြန်မာနိုင်ငံအဝေးပြေးကုန်စည်ပို့ဆောင်ရေးဝန်ဆောင်မှုလုပ်ငန်းရှင်များအသင်းဥက္ကဋ္ဌဦးကျင်သိန်းကပြောပါတယ်။ဟိုကျွန်တော်တို့မန္တလေးနဲ့ဝန်ကြီးချုပ်ကသူ့ရဲ့ page မှာအဲ့တော့ကြီးညာလိုက်တာပဲရှိတာအဲ့ဟိုကဒီဘုမာဒီလိုမျိုးပြန်နှန်းနဲ့ထုတ်တာမရှိသေးဘူးကျွန်တော်တို့အသင်းကလည်းတရားဝင်ဘာမှမပြောသေးဘူးမပြောသေးတဲ့အကြောင်းကျွန်တော်တို့ကမသိရသေးမသိရသေးတော့အခုလောလောဆယ်ကလမ်းမှာဟိုဒီရက်ဒီဘယ်နဲ့ပဲဟိုဒီရန်ကုန်လာတဲ့ကားတွေကတန်းနေကြအခုကရက်သားกว่าဆိုရင်ဘာကြောင့်ရထားမှမသိတော့ကားကတနေ့တနေ့ဒီလမ်းပေါ်မှာကားအစီထောင်ခဏလောက်ရှိတာတနအိလောက်ခဏပေးကြည့်အစီ300လောက်ဖြစ်သွားတာအစီ300လောက်ဖြစ်သွားတော့နောက်ကအစီကလေဘာမှမသိဘူးဟာဒီကောင်ကြီးဘာကောင်ကြီးလည်းမသိกว่าသူတော့မလိုလားအဖနဲ့ဟိုပြဿနာတွေဖြစ်နေတယ် COVID-19 ရောဂါကူးစက်မှုမရှိစေဖို့အတွက်မန္တလေးတန်းဒေသကြီးတို့လာတဲ့ရန်ကုန်တိုင်းနဲ့ရခိုင်ပြည်နယ်ဘက်ကလာတဲ့ကုန်တင်ကားတွေကိုတားဆီးမှုတွေလှုပ်ဆောင်နေတာဖြစ်ပါတယ်။ဒီလိုကုန်တင်ကားနဲ့ဖြတ်သန်းသွားလာခွင့်ကိုညွှန်ကြားချက်တစုံတရာထုတ်ပြန်ထားခြင်းမရှိပဲတားဆီးပိတ်ပင်မှုပြုလုပ်မယ်ဆိုရင်ကုန်စည်စီးဆင်းမှုအပိုင်းနဲ့ကုန်ပစ္စည်းရှားပါမှုတွေပါဖြစ်ပေါ်လာနိုင်တယ်လို့ဦးကျင်သိန်းကသုံးသပ်ပြောပါတယ်။မတ်စတာရလားဖေးရှိဟိုကကာသားထလားအမင်းတို့မင်းတို့ပို့သက်စီဘူးရောပါလားမင်းဒူဘူးတွေပါလားပေါ့ကိုကိုချင်းတက်တယ်လားပေါ့နောက်မင်းတို့ဘာထောက်ခံစာတွေပါလဲမင်းဘေးကထွက်လာတာလေဘေးဦးသွားမှာဒါလေးမေးပေါ့မေးတဲ့ခါမှာဒါလေးခတ်တုတ်တုတ်မေးပေါ့ဗျာတကုတ်ကားသစီးကိုဟိုတရားခန်းဆစ်ဆစ်ပြီးတော့
ဟိုကားတက်စီကို15 minute ဆယ်လောက်ဆိုကားကြီးကအများကြီးလေအဲ့တော့နောက်ကကားကြီးကဘာဖြစ်မှန်းမသိဘဲနေတော့မလုံလောက်အပ်ဖန်နေအခုဖြစ်နေတာကအဲ့ဒါလေးပဲဖြစ်နေတာရန်ကုန်မန္တလေးကားလမ်းမှာကုန်တင်ကဖြတ်တန်းမှုအခြေအနေဟာနေ့စဉ်အစီးရေ1000ကျော်ရှိနေပြီးအခုလိုတားဆီးစစ်ဆေးမှုတွေကြောင့်ကုန်တင်ကအစီးရေရာခိုင်နှုန်းခန့်ရပ်တန့်မှုတွေဖြစ်ပေါ်ခဲ့ရတယ်လို့သိရပါတယ်အခုလပိုင်းတွင်ရန်ကုန်မြို့ရှိဘရင်တော်ကုန်စီတိုင်ဝင်းတို့နေ့စဉ်ကုန်တင်ကဝင်ရောက်မှုအခြေအနေဟာအစီးရေ400ကျော်ခန့်ရှိနေပြီးကုန်တင်ကထွက်ရှိမှုကလည်းအစီးရေ400ခန့်ရှိတယ်လို့သိရပါတယ်ခင်ဗျာကျွန်တော်ရဲကူကိုပါစီဝိုင်းပွေမျိုးတိုးတက်ဖို့အတွက်ရန်ကုန်စတော့ exchange ဈေးကွက်စည်ယုံဝင်ကုမ္ပဏီအခုထပ်ပုံမှန်များပြားလာဖို့လိုအပ်နေတယ်လို့သိရပါတယ်။တင်ပြေဆောင်ကိုတင်ဆက်ပေးပါမယ်။ကမ္ဘာပိုင်ရဲ့စီဝိုင်းလောက်ရကင်ရလွယ်ကူမှုအစီရင်ခံစာအရမြန်မာနိုင်ငံက 2018-2019 ခုနှစ်တွင်မှာအဆင့်181မှာရပ်တည်နေခဲ့တာဖြစ်ပါတယ်။ဒီအစီရင်ခံစာအရ stock exchange မှာစည်ယုံဝင်ကုမ္ပဏီ10ခုရှိမှအမှတ်တပ်မှာဖြစ်ပေမဲ့လက်ရှိချိန်မှာရန်ကုန်စတော့ exchange တွင်စည်ယုံဝင်ကုမ္ပဏီ6ခုပဲရှိနေတာပါ။ကိုဗစ်လွန်ကာလမှာစီးပွားရေးပြန်လည်ဥမော်လာမှုအတွက်နိုင်ငံသားရင်းနှီးမြှုပ်နှံမှုတွေဆွဲဆောင်တဲ့နေရာမှာစီးပွားရေးလောက်ရကင်ရလွယ်ကူမှုကလည်းတစ်ခုအပါအဝင်ဖြစ်တယ်လို့သိရပါတယ်။နိုင်ငံတော်အစိုးရရဲ့စီးပွားရေးအဖွဲ့အစည်းတွေဟာကျွန်တော်တို့ဘာဖြစ်လို့ကျွန်တော်တို့က listed မလုပ်ကြတာလဲ။ကျွန်တော်တို့ကဒါ corporatization ကိုသွားမယ်ဆိုပြီးတော့ကျွန်တော်တို့ကဟို corporatization လုပ်မဲ့ဥပဒေနဲ့ပြောင်းလဲရပ်တည်တဲ့နိုင်ငံတော်အစိုးရရဲ့စီးပွားရေးအဖွဲ့အစည်းတွေရှိတယ်။အဲ့တော့ဒါဆိုရင်ဘာပဲပြောနိုင်ငံတော်ရဲ့ကျွန်တော်တို့ fiscal ဘိုင်းဆိုင်ရာမှာပို့ပြီးတော့ကောင်းလဲတာရှိတယ်လို့ capital market ဖွံ့ဖြိုးရေးမှာလည်းကျွန်တော်တို့ကပြည်တွင်း investor တွေကဒါအစိုးရကအစု share အများစုပိုင်တယ်ပဲဖြစ်ဖြစ်တစ်ဝက်လောက်ပိုင်တယ်ပဲဖြစ်ဖြစ်အစိုးရပါတယ်ဆိုပို့ပြီးတော့ယုံကြည်မှုတွေပြင်းထန်တယ်လက်ရှိအချိန်မှာပုဂ္ဂလိကကုမ္ပဏီတွေအနေနဲ့ရန်ကုန် stock exchange စည်ယုံဝင်ကုမ္ပဏီဖြစ်ဖို့အခက်အခဲရှိနေပြီးအစိုးရစီးပွားရေးအဖွဲ့အစည်းတွေကလည်းရန်ကုန်စတော့ exchange စည်ယုံဝင်ကုမ္ပဏီအဖြစ်ဝင်လာတဲ့နယ်လို့ပြောဆိုမှုတွေရှိနေပါတယ်။ရန်ကုန်စတော့ exchange စည်ယုံဝင်ကုမ္ပဏီများပြားလာဖို့အတွက်ရန်ကုန်စတော့ exchange ဘက်ကလည်း pre-listing လုပ်ဖို့ကြိုးစားနေတယ်လို့သိရပါတယ်။ pre-listing book လို့ခေါ်တဲ့ stock exchange ရဲ့ main book ထဲမှာစည်ယုံဝင်ဖို့အတွက်လောလောဆယ်မှာเนาะအဆင်မပြေသေးတဲ့ကျွန်တော်ရဲ့စံချိန်ကိုမပြည့်သေးတဲ့ကုမ္ပဏီအတွက်ဆိုပြီးတော့ကျွန်တော် pre-listing book ဆိုတဲ့နောက်ထပ် book တစ်ခုကိုကျွန်တော်တို့စောင့်ရနေပါတယ်။ဒါကတော့ကျွန်တော်တို့ဝန်ကြီးဌာနရဲ့အစဉ်အခုဆိုရင်အဲ့တော့တမရယုံကိုကျွန်တော်တို့ဖွင့်ပြချက်တင်ထားပါပြီ။အဲ့ရကြပြီဆိုတော့ကျွန်တော်မကြခင်စောင်းနိုင်မှာဖြစ်ပါတယ်။အဲ့တော့ဒီ pre-listing ပုံမှာဘယ်လိုပါဝင်နိုင်လဲဆိုတော့ဒီအများနဲ့သက်ဆိုင်တဲ့ကုမ္ပဏီဖြစ်ရမယ်။နောက်တစ်ခုကတော့ share ရှင်အယောက်တရာအထက်ကိုကျွန်တော် share ထုတ်ပေါင်းထားတဲ့ကုမ္ပဏီတွေဖြစ်ရမယ်။နောက်တစ်ခါသူတို့သက်ဆိုင်ရာအခွန်တာဝန်ကြေပြွန်တဲ့ကုမ္ပဏီဖြစ်ရမယ်။pre-listing book ထဲမှာပါဝင်တဲ့ကုမ္ပဏီတွေကနောက်ထပ်3-5နှစ်အတွင်းရန်ကုန် stock exchange main book မှာပါဝင်ခြင်းတဲ့ကုမ္ပဏီတွေဖြစ်ရမှာဖြစ်တယ်လို့သိရပါတယ်။ဒါမှသာ ease of doing business မှာအဆင့်တက်လာမှာဖြစ်ပြီးရင်းနှီးမြှုပ်နှံမှုတွေကိုဆွဲဆောင်နိုင်မှာဖြစ်ပါတယ်။2018ခုနှစ်ကုမ္ပဏီဥပဒေအသေးအရအများပိုင်ကုမ္ပဏီ210ရှိနေပြီးအဲ့ဒီကုမ္ပဏီတွေက stock ဈေးကွက်ထဲကိုစနစ်တကျရောက်လာဖို့က YSH ဘက်ကစူးစမ်းနေတယ်လို့သိရပါတယ်ရှင်။ကျွန်မရှုမဝအောင်ပါ။တသားဈေးနှုန်းများကတပိတ်တာကို900ခန့်ဈေးနှုန်းကျဆင်းနေတာကြောင့်တနိုင်ငံလုံးအတိုင်းအတာအနေနဲ့တစ်ရက်ကို3,000ခန့်ဆုံးရှုံးနေရပါတယ်။တရင်ပြေဆောင်ကိုဆက်လက်တင်ဆက်ပေးပါမယ်ခင်ဗျာလက်ရှိချိန်မှာဖြစ်ပွားနေတဲ့ COVID-19 ကပ်ရောဂါဒုတိယလှိုင်းကြောင့်ရခိုင်ကကြက်သားဈေးနှုန်းဟာတပိတ်တာကို3000ကျပ်ခန့်ရှိရမှယခုခါမှာတော့တပိတ်တာကို2400ကျပ်ခန့်ထိကျဆင်းခဲ့တာဖြစ်ပါတယ်ဒါကြောင့်တနိုင်ငံလုံးတိုင်းတာအနေနဲ့တစ်ရက်ကိုငွေကျပ်3000ခန့်ဆုံးရှုံးနေရတယ်လို့မြန်မာနိုင်ငံမွေးမြူရေးလုပ်ငန်းအဖွဲ့ချုပ်မှတရင်နဲ့ပြန်ကြားရေးတာဝန်ခံဒေါက်တာတက်ခိုင်ကပြောပါတယ်ဒီရခိုင်ပြည်နယ်မှာ COVID-19 စတင်တွေ့ရှိတယ်ဆိုတာမျိုးမကြညာခင်မှာဆိုလို့ရှိရင်ကျက်သားစီကအကြမ်းင်း2800 3000ဒီပတ်ဝန်းကျင်ရှိနေရာကနေပြီးတော့အခုဆိုလို့ရှိရင်ဒါတဖြည်းဖြည်းနဲ့ကျဆင်းလာတာပေါ့နော်ကျဆင်းလာတဲ့2400ဒီလောက်ထိကိုဖြစ်လာတာမျိုးတွေ့ရပါတယ်ဆိုတော့ပုံမှန်ရှိသင့်ရှိတတ်တဲ့ဈေးနှုန်းနဲ့ဆိုင်ရင်တပိတ်တာကိုကျွန်တော်တို့က900လောက်ဆုံးရှုံးနေတဲ့အနေအထားဖြစ်ပါတယ်မြန်မာတိုင်းငံလုံးမှာဒီတနေ့နော်ကျက်သားထုတ်လုပ်မှုကဒါပိတ်တချိန်6တန်းလောက်ရှိတဲ့အနေအထားဖြစ်ပါတယ်ဆိုတဲ့အခါကျတော့တပိတ်တာမှာ900နှုန်းဆုံးရှုံးသွားတယ်ဆိုလို့ရှင်ဒါတရက်တရက်ကိုဒါမွေးမြူကဏ္ဍအနေနဲ့3,000လောက်ဆုံးရှုံးပါတယ်ဒီတိုင်းတစ်လလောက်သွားတယ်ဆိုလို့ရှင်ဒါ3,900လောက်မွေးမြူကဏ္ဍအနေနဲ့ဆုံးရှုံးသွားတာမျိုးဖြစ်ပါတယ်ဒါကစက်သားတစ်ခုလေးကိုပြောတာဖြစ်ပါတယ်တခြားသောမွေးမြူထွက်ကုန်တွေမှာလည်းဒီလိုမျိုးအခက်အခဲတွေရှိလာနိုင်ပါတယ်ကူးစက်မြန်ဆန်တဲ့ COVID-19 ရောဂါကြောင့်ပြည်နယ်နဲ့တိုင်းများတွင်အသွားအလာကန့်သတ်မှုတွေရှိနေသလိုကုန်ပစ္စည်းတည်ယူပို့ဆောင်ရာတွင်လည်းအဆင့်ဆင့်ကူးပေါင်းဆောင်ရွက်နေရတာကြောင့်
ကျွန်တော်တို့ဘာဖြစ်လို့ကျွန်တော်တို့ကလစ်စတက်ပေးပါမယ်။ကုန်စည်စီစဉ်မှုတွင်အခက်အခဲများဖြစ်ပေါ်နေပါတယ်။ဒါပြင်ပြည်နယ်နဲ့တိုင်းများကိုပြန်ယူနေတဲ့ချက်ကောင်ပေါက်လုပ်ငန်းများအနေနဲ့လည်းအလုပ်သမားရှားပါမှုနဲ့အချိန်ကျန်ကြာမှုတွေကြောင့်ဆုံးရှုံးနေတာမှုတွေရှိနေတယ်လို့ဒေါက်တာတက်ခိုင်ကဆက်လက်ပြောပါတယ်။ ပြမှာဆုံးတစ်ခုကတော့ဘာလဲဆိုလို့ရှိရင်ဒီချက်ပေါ့ဗောနော်ဥပမာပြရလို့ရှိရင်ရန်ကုန်ကမှဒီကထုတ်လုပ်တယ်ပြီးတဲ့ခါကျတော့နေမျိုးတွေကိုကျွန်တော်ကဖြန့်ဝေရအောင်အဲ့လိုဖြန့်တဲ့အခါမှာဒီမော်တော်ကားနဲ့သွားပြီးပို့တယ်ပို့ပြီးပြန်လာတဲ့အချိန်မှာတနင်္သမီးကဒီကျွန်တော်တို့ကိုဗစ် 19 ဒီမကူးဆက်ဖို့အတွက်ဆောင်ရွက်ပေးမယ်လို့စီကံနေရတော့ကျွန်တော်ရန်ကုန်ပြည်ကိုပြန်ဝင်လာလို့ရှိရင်ဒါကွာရန်တင်းဝင်ရတယ်ဆိုတာမျိုးဖြစ်လာတယ်အဲ့မှာဝန်ထမ်းတွေရောအရင်ပေါင်းတွေရောဒါကွာရန်တင်းဝင်ရတာပေါ့လေအဲ့လိုအခြေအနေမျိုးဖြစ်လာတဲ့ခါကျတော့ကျွန်တော်တို့မှလှုပ်သားထပ်ပြီးတော့ရှာရတာမျိုးရန်ပေါင်းထပ်ရှာရတာစသဖြင့်ပေါ့နော်ဒီလိုအခက်အခဲလေးတွေရှိတဲ့အတွက်ကြောင့်
ဒီကိုကျွန်တော်ရဲကူကူပါ မကွေးတိုင်းအတွင်းကထွက်ရှိတဲ့အင်ဂျင်ကြောက်တွေကိုအချောတဲ့ဈေးကွက်ရရှိရန်တိုင်းဆိုရဖွဲ့နဲ့လုပ်ငန်းရှင်ပညာရှင်ပူးပေါင်းဖော်ဆောင်မဲ့သတင်းကိုတင်ဆက်ပေးပါမယ်။မကွေးတိုင်းဇာကြီးလွတ်တော်စက်သုံးရင်မြောင်ပုံမှန်စီဝေဒုတိယနေ့အင်ဂျင်ကြောက်ဥယျာဉ်နဲ့အချောတဲ့ဈေးကွက်ဖော်ဆောင်နိုင်ခြင်းရှိမရှိကိုကြေပွင့်ပြမေးခွန်းမေးမြန်းပြီးအပြီးမှာပြောဆိုခဲ့တာဖြစ်ပ
ကျွန်တော်ဘာတွေလောက်ကြမလဲနောက်ဒါတရားစာတာတွေကိုကျွန်တော်တို့ကဒီတိုင်းထုတ်လုပ်နေရတဲ့စာရင်နောက်ကုံချော့အနေဖြင့်ကျွန်တော်တို့ကုံချော့ဖြစ်အောင်ကျွန်တော်တို့ဘယ်လိုစီမံခံခွဲပြီးတော့ဘယ်လိုနီးပညာနဲ့ကျွန်တော်တို့မငွေတိုင်းဒေသကြီးမှာအတမွေးမှန်းကြောင်းရအောင်လို့ဘယ်လိုလုပ်မယ်ဆိုပြီးတော့ဒီနေ့ကျွန်တော်မင်းကိုမေးရခြင်းဖြစ်ပါတယ်မင်းကိုမေးရခြင်းကတော့ကျွန်တော်တို့တိုင်းပြည်
ကျွန်တော်တို့ဘာတွေလုပ်လိုက်မယ်ဆိုပြီးတော့ကျွန်တော်တို့မက်ဆေ့ပေးလိုက်တဲ့အနေနဲ့နောက်ပြည်သူလူထုကိုလည်းမက်ဆေ့ပေးလိုက်တဲ့အနေနဲ့ဒါကိုကျွန်တော်မေးရခြင်းဖြစ်ပါတယ် မြန်မာမီဒီယာမှာတစ္ဆာရတယံစာတာတဘာဝပတ်ဝန်းကျင်လျှက်စစ်နဲ့စွမ်းဝင်ကြီးဌာနတွင်လည်းစီမင်းစည်းကမ်းတွင်အညီပူးပေါင်းဆောင်ရွက်သွားမယ်လို့ပြောပါတယ်။ကျွန်တော်20ခုနှစ်ဩဂလခုနှစ်ရက်နေ့မှာအင်ဂျင်ကြောက်ပါဝင်တတ်ထူးဆတ်မှုသူနှက်ကုန်များနဲ့ကြောက်မျိုးမျိုးဇေနနာတန်းဝင်မဟုတ်တဲ့ကြောက်တွေကိုတိုင်းရာကြီးအစိုးရမှပြပြဝဝလုပ်ကင်ခွင့်ပြန်လည်ဖြစ်လျှော့ပေးခဲ့
ဆိုရမှာဆိုတာတဲ့ဝန်ကြီးချုပ်ရဲ့ကျွန်တော်ဦးပြီးခဲ့တဲ့နှစ်ရက်၃ရက်ပါပဲလာတော့အနိုင်ဆွေးနွေးထားတာရှိပါတယ်မြန်မာနိုင်ငံလုံးမှာအင်ဂျင်ကြောင့်အချောတဲ့အဖြစ်စင်တက်လုံးလိုက်တာမန္တလေးတိုင်းကကော်မတီတစ်ခုပဲရှိတယ်လို့သိရပါတယ်မန္တလေးကအချောတဲ့ပြုလုပ်တဲ့ကော်မတီကမကွေးတိုင်းမှာအခြေစိုက်ထုတ်လုပ်တာဖြစ်ပြီးမကွေးတိုင်းဆိုရဖွင့်နေလေလားဆိုနေရတယ်လို့သိရပါတယ်မ
ကိုဗစ် 19 စတင်တွေ့ရှိတဲ့ဆွမ်မျိုးမကြညာခင်မှာဆိုလို့ရှိရင်ကာလမှာအရေးကြီးကောင်စီအဖြစ်သတ်မှတ်ထားတဲ့ဆေးပစ္စည်းများကိုအမြင့်ဆုံးဈေးသတ်မှတ်ထားခြင်းမရှိတာကြောင့်စစ်ဆေးအရေးယူဖို့အခက်အခဲရှိရလို့သိရပါတယ်။သတင်းအပြည့်အစုံကိုတင်ဆက်ပေးပါမယ်။
Yaku Kalama, Covid 19 yoga jodan gawa yip jisimya, sewa jisimyane, sata gong jisimyago, a yezi gongsi a pit the matarawa. Tabi met, a yezi gongsi a pit the matare, sewa jisirigo, a nizong anine, bezi yang yame so be the matara, machide a dra, sese a ye yama, a cat a cashi nielo, Maguida and Dai, satong do ye, uzi tanagani, diaware. ແລະປີຊີໂຕຊິຫຍັງອຽນຊົງບລາເຕປູມຍ້ອງຫາສູ່ແດ່ນົງດາຕັດມາເຊັດຄູຊິຖ້າຍເນາະເດີ້ວ່າແບບອາຊິຢູ່ເນາະໂຕໂຕແລ້ວແບບອູ້ວ່າເຮົາຈະເນາະຮູ້ສິມາເນາະອັນນີ້ຕັດມາຖ້າໄດ້ຊິໄດ້ບໍ່ຊິໄດ້ແດ່ໂຕເນາະເຮົາຫນ້າໂຕໂຕບໍ່ຄູບລາເນາະໂຕແລ້ວບລາເນາະຍ້ອງແດ່ທີ່ປົກມາເນາະເຈົ້າເນາະວ່າຕິດຢູ່ເນາະຊິໂນປິ່ງລະມັນມີຮູ້ລະຊິບລາເຕ
ကိုဗစ်19ရောဂါကာကွယ်ရေးပစ္စည်းတွေဖြစ်တဲ့မက်စ်တွေနဲ့လက်တန်းဆေးရည်တွေကိုဆေးမြင့်ရောင်းချမှုမရှိသေးဘူးမြို့နယ်အလိုက်စားသုံးသူရဲ့ရာဦးစီးဌာနအုပ်ချုပ်ရေးအဖွဲ့နဲ့ကျန်းမာရေးဌာနစတဲ့ပူးပေါင်းအဖွဲ့တွေကတာဝန်ရှိသူတွေစုပေါင်းပြီးလိုက်လံဆစ်ဆေးနေတာပါဒီလိုလိုက်လံဆစ်ဆေးပြီးလိုင်းနာမှုမရှိသူတွေကိုအရေးယူမယ်ဆိုတာဟာလုံတဲ့နဲ့အချက်ဖြစ်ပြီးထိရောက်
ဒီလိုမျိုးလုပ်နေတာလေထုံးစံရှိပါတယ်ခင်ဗျာဥပမာဖြင့်အဲဒီတတ်မှတ်တဲ့ပမာဏနဲ့မရောမှန်းနဲ့ဆိုတော့မရောမှန်းနဲ့မရှိဘူးလို့ပြောပါတယ်ခင်ဗျာအဲလက်တိတ်ထိုးပြီးတော့ဝယ်ရတဲ့အခါမှာဈေးကြီးလည်းပြရသေးတယ်အတနာလည်းခံရသေးတယ်တည်စုလည်းတည်ရသေးတယ်ဆိုတော့လည်းတွေ့ဖို့ပါတယ်ခင်ဗျာဟိုဒါပေမဲ့အများစုကတော့ဒီတတ်မှတ်တဲ့ထိန်းချုပ်မှုဟာအထိုက်လျောက်တော့အောင်မြင်လိမ့
a yezi gonzine, one song mo ubri, a yap didan anine, a nezon tound and chow lagani, a miazon tonine, mweden anine, jet ding nazi a teak chaman naimare. Covid 19 gala asamaro, a yezi gonzi rego, ze no mienten yang tare, so be satong luji, yago, phone at dinjara re, she gave me, a tau a tane taqua dinjara re, machine a drap, mugwe dine a drema, a good tanti, a ye unina machine, they bulu the yavaration. Zaman yin dizoma. Mandalay time drama, Nanga noe, a shape or sent an inne, two long tarret, send we go, shang cha, be ni bare. The day piece on wood, then set be by me. Mandalay time to that year drink up, Nanga noe, a shape or sent, two long tarret, send we go. ရှစ်လပိုင်း15ရက်နေ့ကစတင်ပြီးရောင်းချပေးနေရဖြစ်တယ်လို့မန်ဒေးတန်းဒေသကြီးကုန်တယ်များနဲ့စက်မှုလက်မှုလုပ်ငန်းရှင်များအသင်း MRCC အင်္ဂါနေတည်ရပါတယ်။ရှောင်းချပေးရမှာဩဂုတ်လတိဆန်းအိမ်ပေါင်း800ကျော်အထိရောင်းချပေးထားတယ်လို့သိရပါတယ်။ရှစ်လပိုင်း15ရက်နေ့ကစတင်ပြီးရောင်းချပေးနေရဖြစ်ပြီးလုပ်ငန်းရှင်တအူကိုဆန်းအလုံးကြီး20ကနေ200အတွင်းဝယ်ယူနိုင်မှာဖြစ်ပါတယ်။အခုဆိုလို့ရှင်ဟုတ
ช่างเย็นนี่สุดเลยฉะนั้นคือเชื่อว่าวันเสาร์เย็นนี้ที่เราดีไซน์บางเสียงอาจจะง่ายที่เอาแล้วช่างไปบีบเอาไว้ก็เสร็จแล้วบีบเลยฉะนั้นดีช่างช่างในบูเดลเลยยังไม่ได้เงินสัตว์ว่าเต็มชุดแต่ยังได้ใส่เต็มหนึ่งเนี่ยผู้ว่างบีบออกมาแต่ซีซีสองยังบีบออกมาช่างไปไหนก็ซีซีนี้ไป สันจะไปก็จะห่างจากนู่นเนี่ยจะเลี้ยงช้าลูดูดูกันเลยแล้วเวียนนั่นเนี่ยลูกตียาบาร์เลยก็ฟิกกะละมาสยองลูกยองนี่ก็วันนั้นเลยก็ตัดตาเลยสิ่งนู่นเนี่ยเวียนนั่นไม่ด้วยช่างช้าไปอาบจะไปเวียนรู้ตัวเองเนี่ยแม้แต่จะติดตาจีสันเต็งก็เวียนก็ยังชอบรักเต็มีเวียนนั่นอาบจะบาร์เลยสันจะเอ๋ก็ไม่จะนัดตอนห้องเชียร์เนี่ยช่างช้าไปเนี่ยอาบจะไปสันตัวรองท้าเลยกูรองนี่มาตัวเวียนนั่นอาบจะบาร์เลย ที่ก็ว่าเราสั่งเลี้ยงช้าเลยลงงานเช่นนี้เนี่ยที่ดูรู้ดีว่าจะโน้ตพี่กูที่จะท้องนุ่งเนี่ยบ่เนาะเป็นเลี้ยงช้าในบ่สูบยาบ้าซีซันสองยังปีรอมาคู่เราโอ้ยช้าขึ้นนี่เลยสองยังปีนี้ว่าเลยเลยสิมันจะได้ที่ตาจีมาเอชีบอสันตัวหลังมือก็สั่งแต่งใจต้องนั่งที่ตัวหลังทาราพี่เจลูตียาบ้าเลยนั่งยังน้อยเอชีบอสยิ่งขับพี่เจลูสั่งเรื่องก็รู้อัตลุเป็นเลี้ยงสิมันขังเว็บีสั่งอยู่วันนั้นเรื่องก็ตัดตาเลยสิ่งนู้นเนี
ဒီနေ့ကတော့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